မေလ၁၈ရက်နေ့73ချိန်မြောက်ထင်ရှားပြတော်မူခြင်း1858မတ်လတရက်နေ့ဘာသာမှုကိုဆောက်တည်ခြင်းသည်လောကီတပ်ပညာသင်ကြားခြင်း께서တရွေ့ရွေ့တဆန့်ပြီးတဆန့်တိုးတက်ကြီးပွား၏မေတော်မာရီယာသည်ဘနေတတား၏ဝိညာဉ်ကိုဖျောက်မှတ်送လင်းခြင်းအဖြစ်တို့ရောက်အောင်တဆန့်ပြီးတဆန့်ပို့ဆောင်တော်မူ၏တို့ဖြစ်သောကြောင့် အထမသူငယ်မကိုခေါ်တော်မူ၏ဒုတိယမိမိအားကိုးစားခြင်းရှိရန်အားပေးတော်မူ၏ထို့နောက်သူ၏ဆိုင်နှလုံးထဲ၌အလွန်တရာနစ်လူပွေသောနစ်တဲ့ခြင်းကိုခံစားစေတော်မူပြီးမှလူတို့၏အပြစ်မကောင်းမှုတို့အတွေ့ငိုကြွေးစေတော်မူ၏ဤသို့ယူပါယုံသခင်မသည်မိမိရှိရော်၌သူငယ်မအားဝမ်းမြောက်ဝမ်းသာခြင်းနှင့် ဆိုင်နှလုံးညုံးငယ်ပူဆွေးခြင်းကိုတလဲစီဖြစ်စေတော်မူ၏ထိုနိယအဖြစ်မျက်စွာဖျားသခင်သည်ဖြောင်းမတ်ခြင်းတို့ပို့ဆောင်တော်မူရာ၌ဆင်းရဲဒုက္ခဤလေးလုံးဝံကိုစိတ်နှလုံးချမ်းမြေတာယာခြင်းဖြင့်ပေါ်စေတော်မူ၏လွန်ခဲ့သောရက်ကဟုံးတော်ကြီးနှင့်တွေ့ဆုံပြောဆိုရာ၌ခဲရင်စွာပြောဆိုရသည်တမကလိန်လေကောက်ကျစ်သောသူကဲ့သို့ စစ်စစ်မြ мян ချင်းကိုခံခဲ့ရ၏။မဏိကမူတခင်မနှင့်နီတော်ပြောဆိုရာ၌စိတ်နှလုံးချမ်းမြေ့ခြင်းကိုတွေ့ရ၏။မတ်လာတရက်နေ့၌သူငယ်မသည်ဂူလိုင်တို့သွားတော်အခါထိုចောင်းရ ையா များကိုစဉ်စား၍တွားလေ၏။ဂူလိုင်တို့ရောက်၍ឌူးထောက်လိုက်သည်နှင့်တပြိုင်နက်ဂျောင်းလျက်ကြည့်နေသောတခင်မကိုမြင်ရသဖြင့်သူငယ်မ၌စိတ်နှလုံးကြည်နူးသွားတော်၏။ အဲ့ထဲကစိတ်ပရိကိုနှ ảy ယူပြီးမှခ ிரு စုမတ္တာတာမြင့်ဆဲဆဲလက်ကုံမြောက်စဉ်တွင်သခင်မ၏မျက်နာသည်ညှိုးညင်း၍သဘောမချသောလက္ခဏာကိုမြင်ရ၏။တင်းစိတ်ပရိဗမာณีဟုသခင်မကမေးသောသူငယ်မသည်လက်၌ရှိသောစိတ်ပရိကိုပြလေ၏။ထိုအခါသခင်မက"သင်မားပြီ။ဤစိတ်ပရိကသင်ဤစိတ်ပရိမဟုတ်ဟုပြောလိုက်၏။ တခင်မပြောသည့်အတိုင်းမှန်၏အကြောင်းမူကားဘနေဒက်တာကင်သောစိတ်ပရိသည်အခြားသူတို့ကပေးလိုက်သောစိတ်ပရိဖြစ်၏ထိုသူသည်မိမိစိတ်ပရိကိုယူပါယုံထင်ရှားကျိန်၌ဘနေဒက်တာကင်၍စိတ်လင်အထူးကောင်းကြီးမင်္ဂလာခန်းရလိမ့်မည်မယ်တော်ကိုအထူးတရရနေလိမ့်မည်ဟုချင်မှတ်၍သူငယ်မအားထိုစိတ်ပရိကိုစိတ်ယံပေးချ i ဘနေဒက်တာသည်ကင်ထားသောစိတ်ပရိကိုကြည့်၍ မိမိစိတ်ပရီမဟုတ်ចောင်းသည့်သည်ဖြင့်ဖယ်ထားပြီးမိမိစိတ်ပရီကိုယူပြီးမှလက်ကိုဆန့်တန်းလျက်သခင်မအားပြ၏ထိုခါမှသခင်မသည်ပြုံးချူသောမျက်နှာကိုပြသည်နှင့်ဘနေဒတ်တာသည်အတက်တေယောနေ့တိုင်းနေ့တိုင်းကဲသို့တရားကြည်ညိုခြင်းကြီးစွာနှင့်စိတ်ပရီကိုစိတ်လေ၏ထိုနေ့၌တင်းငင်ွေနေဖြစ်သောကြောင့်လူ့မျိုးသူမျိုးသားနှင့်နေမလူများပြားရောက်လာကြသည်ဖြင့် ဂူလိုင်းပဝန်းကျင်မှာထောင်မောင်းများစွာသောလူလူကြီးစုယုံလျက်ရှိ၏ထိုလူလူကြီးသည်ညုံမိနေသောသူတို့ကဲ့သို့သူငယ်မအပေါ်၌မြတ်တာအားကြီး၍သူငယ်မ၏မျက်နှာပြောင်းလဲခြင်းနှခမ်းလုတ်ခြင်းစိတ်ပရိစိတ်ခြင်းတို့ကိုမလစ်လျူရအောင်စိုက်ကြည့်နေကြ၏သူငယ်မပျော်ရွှင်ဆောင်ရွက်ရန်အသင်ရှိနေကြ၏ ဘနေဒက်တာ၏ဘဝင်ကြွေမိန်မတော်ရေတကဲ့သို့အဖြစ်ကိုအံ့အားသင့်ကကြိရှုကြလျက်နောက်ဆုံး၌သူတို့ပင်ဤသို့သောအဖြစ်မျိုးတွင်ပာဝင်သောလက္ခဏာရှိကြကုန်၏မိစားတရားဟောရာတွင်ဖုံတော်ကြီးကဒူးထောက်ခြင်းခရစ်စုမှတ်သားခြင်းစသောအပြုမှုတို့ကိုတရားနာသူတို့နှင့်အတူလှုပ်တကဲ့သို့ပရိသတ်တို့သည်ဘနေဒက်တာအပြုမှုများကိုသူနှင့်အတူပြုကြကုန်၏ တော်ဖြစ်တော့ကြောင်းဘနေဒတ်တာသည်မိမိစိတ်ပရိကိုသခင်မအပြတော်ခါပရိတ်တ္တုလည်းအတူလိုက်၍မိမိရုပ်ဤစိတ်ပရိများကိုအိတ်ထဲက၌ယူပြေးမလာလက်ကိုဆန့်တန်းလည်းသခင်မအပြကြာ၏သူငယ်မသည်စိတ်ပရိစိတ်တော်ခါလဲသူငယ်မကဲ့သို့တရာကြီးညွတ်ခြင်းနှင့်အတူစိတ်ကြာ၏သူတို့သည်သခင်မကိုမမြင်ရတော့လဲဘနေဒတ်တာကအမှန်မြင်သည်ဟူယုံကြည်သည်ဖြင့်စိတ်ပရိဖြင့်မဲရောအာ ကြည်ညိုခြင်းကိုထောက်ဖို့ပြရင်သူငယ်မသည်အိပ်အမက်ပေးသည်ထင်၍တရာကြည်ညိုခြင်းကြီးစွာနှင့်စိတ်ပရိစိတ်ကြလိသည်စိတ်ပရိစัย၌လည်းဘယ်များလို့တရာကြည်ညိုခြင်းကြီးသည်ကိုအပေသူမျှမပြောနိုင်ယူပါယုံွယ်ပြောက်ပြင်းနောက်ပရိသက်တို့ကသူငယ်မအားအဘဲเจ้าလက်ကိုဆန့်၍စိတ်ပရိကိုသခင်မအားပြသည်နီဟုမေးတော်အခါသူငယ်မက"ကျွန်မသည်ဒူးထောက်၍စိတ်ပရိစိတ်ယံ" စိတ်ပရီကိုကင်လိုက်ရာဂျမစိတ်ပရီမဟုတ်သူတပားကြီးစိတ်ပရီကိုယူမိတော့ကြောင်းတခင်မသည်ကိုပိုင်စိတ်ပရီဆိတ်စီလိုကြောင်းပြောသည်ဖြင့်ဂျမစိတ်ပရီကိုပြရပါသည်ဟုပြော၏ပရိသက်တို့သည်လည်းစိတ်ပရီကိုမြောက်ပြကြသည်ဖြင့်မေတော်မာရီယာပေါ်၌ကြီးစွာသောချစ်ခင်ခြင်းရှိကြောင်းထင်ရှားစေ၍ကာဘီအဲကမေတော်ကိုနှုတ်ဆက်သောစကားနှင့်နှုတ်ဆက်ကြသောကြောင့်အလွန်ဝမ်းသာခြင်းဝမ်းမြောက်ခြင်းရှိကြကုန်၏ ထိုအချိန်ကာလမှာလူ့မျိုးပုံဝင်ကျင်နိုင်နေကြတော့သူတို့သည်ယူပါယုံသခင်မောက်ကိုဖျားမဲတော်ဖြစ်ကြောင်ယုံကြည်ကြ၏။ဤကဲ့သို့ဂူလိုက်မှာမဲတော်ကိုယိုသည်လေးမျက်စွာစူတောင်းရဲ့ရှိသောပြိတ္တမညာအနေဖျားမဲတရားမဲချို့ပါဝင်ကြ၏။ထိုသူတို့သည်သူတို့၏သတင်းစာများမှနေ၍နောက်တနေ့တွင်အောက်ပါအတိုင်းပြောင်းလောင်ရေးသားကြ၏။ဆန်ဆက်ဆရာဤသမီဇတ်သမားကလေးသည် ယင်းိမစလာတရက်နေတွင်မာဆယ်ဘဲဂူလိုက်မာသူနှင့်သူလူပေါင်း2000ကျော်စုယုံထားဤထိုလ်လူတို့သည်ဘဲများလောက်ယူလိုက်ကြသည်ကိုပြောမစုံ၌သက်သမကလေးကလူတို့ကိုမြောက်မြားကတလို့ကခုယံခိုင်းသည့်အတိုင်းလောက်ကြဤသူတပါးပြောင်းလောင်ရေမောခွေရအလောက်များကိုလောက်နေကြသဖြင့်ရှက်ဖွယ်ရာဖြစ်တော်ဤယင်းိနဲ့နဲ့ထိုးကွေမလေးသည်မိမိကိုနတ်မဖန်းစားသောကြောင့် သူစံတစုံတရာကိုလှုပ်ရံယေဟန်ဟန်ဆောင်ပြီးဘင်းတောင်ပေးမိဟုမိမိကိုကိုးကွယ်စိတ်က္ကသသူတို့အားစိတ်ဝိထုပ်ပြရန်အာနာနှင့်ခိုင်းလေသည်ဟုရေးထားလေ၏ထို့သော်သတင်းစာကိုဖတ်မိသောအခါမှတ်သားပွဲသောအချက်တခုမှာထိုအကြောင်းကိုရေးသောသူသည်မိမိတို့၏စိတ်ကိုအစိုးမရထာဝရအပြစ်ဒဏ်ခံရအောင်ငရဲထဲသို့နင်းချခြင်းခံရသောနှစ်ဆိုသည်မိမိကောင်းကို မေရော်နင်းကြိတ်တော်မူသောကြောင့်မေရော်ကိုမုန်း၏ထို့ကြေ त त त ာင့်စာရေးသူဤစာရေးသူဤကလောင်ကိုသူ့တဘောတိုင်ရေးစေသည်ဖြင့်ရုတ်မာသောစကားကိုတုံးသည်တမကဉဏ်ရှိသောသူတို့ရေးသည့်စာနှင့်မတူသောမလျောက်ပတ်မင့်တဲသောစကားတို့ကိုပင်ရေးသားကြ၏။နှတ်ဆိုသည်ရန်ညိုးနှင့်ညီတို့ပင်ရေးစေကြမူမေရော်၏ဂုံကိုမိမ့်မိန်အောင်မတတ်နိုင်အကျိုးမဲ့တတ်တတတ်ာဖြစ်လေ၏။ အနန္တတတာသည့်မိမိစိတ်ပရိကိုပြန်ကင်ပြီးမှစိတ်ပရိစိတ်ဤကိုကျွန်ုပ်တို့အားပြသသွင်းသည်ဤဂူလိုက်၌သူငယ်မဤစိတ်ရိစိတ်ပုံကိုကြိရှုဆင်ခြင်ကြကုန်စို့သူမှသည်ဒုထောင်နေစဉ်ညကြီးကိုမထီပဲအထက်သို့ညောက်နေတဲ့ကဲ့သို့ရှိ၏ဇုံတစ်ခုသောအရာကသူ့ကိုအထက်သို့ပင့်မြောက်ထားသည့်လက္ခဏာရှိ၏အထက်သို့မျောရှိ၍အလွန်ချဖွယ်သော အလွန်ဆွမ်းဆောင်နိုင်သောအမိနှင့်စကားပြောနေရသောကြောင့်သူမသည်အထက်သို့ပင့်မြောက်ခြင်းခံရပြီးတကယ်တော့ဖြစ်၏။သူငယ်မသည်အပေစကားကိုဆိုသည်နှင့်စိတ်ပရိကိုလက်ကကမ်း၍ဂုံကျေစုတော်မြတ်တာကိုသာအထက်ထပ်ဆို၏။ထိုမြတ်တာကိုရွတ်တော်အခါမာရီယာကဂုံကျေစုတော်နှင့်ပြေစုံတော်မူသောသူအပြည့်ရှိသောသူတို့ဖို့กรุณာမြတ်တာနှင့်ဆုတောင်းပေးတော်သူဟုယုံကြည်ခြင်းနှင့် နှាច់ကြိတ်ပေကိုစဉ်းစားရွေ့ဆို၏မာရီယာဟူသောကောင်းငင်မုံကဆင်းလာသောနမဲချစ်ဖွဲ့သောအမိအီနာမောက်ကိုချစ်ခြင်းမေတ္တာနဲ့ခေါ်၏ကျွန်တို့တို့သည်လည်းစိတ်ရီးစိတ်သောခါဘနေတ်တတာကဲ့သို့မေတော်ကိုမမြင်ရတော့လေဆင်းနှုအရှင်မာလကောင်ရုပ်ပုံကားချက်ရှိမလကောင်ယုံကြည်ခြင်းစိတ်နဲ့မေတော်ကိုရှုမြော်လျက်လောကင်းနှင့်ဆာယာများမှစိတ်နှလုံးကိုခွဲခွာ၍ အချက်တို့ပင့်မြောက်ထားရဤ၊ယုတ်ဆိုးသောမြတ်တအီအနက်အဋိပယ်ကိုလည်းစဉ်းစားရဤ။ဤတို့သောဒရာကြည်ညိုခြင်းဖြင့်မေတော်ကိုမြင်ရပြီးတဲ့ကဲသို့စိတ်၌ဆွဲလန်းရဤ။ဘနေဒတ်တာယုတ်ဆိုးသောစကားများကိုနှုတ်တို့လည်းယုတ်ဆိုးရဤ။အလုံးစုံမြတ်တကိုယုတ်ဆိုးသောအခါထိုမြတ်တ၌ပါသောယုံကြည်ရာအချက်များကိုယုံချောင်းဝန်ခံကြဤ။ကောင်းငေမုံမြတ်တကိုယုတ်ဆိုးကြသောအခါ ယาดခင်းသည်ကျွန်ုပ်တို့၏အဖအဖြစ်တော်မူ၍ကိုရောဤဂုံတော်ထင်ရှားစေရန်ရွက်ဆောင်ပါမည်ဟုဝန်ခံပြီးမှအဖကလည်းတာသမီများဖြစ်သောကျွန်ုပ်တို့အပေါ်၌လော်ကီဖုလကောင်လော်ကုတ်တရာဖုလကောင်ညွန်မြင့်တော်မူပါမည်အကြောင်းဆွတောင်းကြ၏ဂုံကျေးဇူးတော်မြတ်တော်ကိုယွတ်ဆူခြင်းဖြင့်ကောင်းငင်တမန်တော်ကအပျိုကညာမာရိယာအားနှုတ်ဆက်တော်စကားကိုဆိုကြ၏ဆိုကြသည့်အခါမှာလည်း စနုတ်တို့သည်ဗဏ္ဍတတ္တာကဲ့သို့အတိတ်ပင်နားလေကြ၍စင်တဲ့ခြင်းနှိမ့်ချခြင်းစစ်လေးမျက်ခြင်းနှင့်ရွတ်ဆိုကြသောခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုံတော်ကုံတော်ရှိပါစေဟုသောမြတ်တာကိုရွတ်ဆိုသောအခါထိုမြတ်တာသည်ကောင်းကင်မုံသားတော်ထာဝရကာလပလုံပုပ်ကိုသုံးပါဘုရားသုကိုချီးမွန်ကိုခဲ့သောမြတ်တာဖြစ်သည်ကိုအောက်မေ့ရက် မာရ yes, so, so. so ီယာမေရိ si. ang, a, as, ုနဲဗနက်တတာကိုအတူယူ၍ယွတ်ဆိုကြသောနေဟူခေါ်သောြွာနိုင်ဟင်နရီဘူကေးဆိုသူဂူလိုင်ဆန်းယင်နှင့်အနာပြောက်သည့်အကြောင်းဟင်နရီဘူကေးခေါ်အသက်15နှစ်အရွယ်လူပျိုကလေးသည်နေဟူခေါ်သောြွာနိုင်၏ထိုင်သည်ထိုသူငယ်၌စံမချင်းအနှဲငယ်များရှိ1856ခုနှစ်တွင်ပြင်းထန်သော ဦးရောင်ငန်းဖြာယောဂကိုခံရပြီးမှလယ်ပင်လက်ရပန်း၌အလုံးအဖုပေါ်လာပြီးထိုအဖုသည်တိုး၍တိုး၍ကြီးကျယ်လာလေသည်။ယင်ဘက်အထိရောင်ပြီးလင်အောက်မေယိုနှင့်တညည်တတ်ရှိ၏။အလုံးအဖုကလက်သီးဆုပ်လောက်ရှိသည်ဖြစ်၍နာကျင်ကြိတ်ခဲလာသောကြောင့်ထိုလူငယ်သည်ညေပေါ်မှလူးလိမ်နေရ၏။လေးငါးလခံရပြီးသည့်နောက်ထိုရက်၌ကြောဆိုးသောဆရာဝန် ဆူတေဘဆို့သူတီအနာကိုခွဲလိုက်ရာသွေးနှင့်ပြိပုတ်များထွက်လာတော်လဲအနာသည်မပြောက်နိုင်ဆေးဝါအမျိုးမျိုးနှင့်လှပေါင်းတော်ချာကုသတော်လဲအကျိုးမဖြစ်၏ဆရာဝန်သည်ဓတတ္ထုရည်နှင့်ဆေးကြောရန်မိမိသူနာပြုအားမိမိလူနာအားအကြံပေးပြန်သည်ဖြင့်1858အောက်တိုဘာလတွင်ဓတတ္ထုရည်ထွက်တော်ဂေါ်ဒရီမျိုးသူတို့သွား၍ ဆန်းးရက်တိုင်တိုင်းနေပြီမှဈေးကြောချင်းရေချိုးချင်းပြုလုပ်တော်လဲမတတ်တာတိုး၍သာနာကျင်ကြိတ်ခဲလာ၏ထိုလူငယ်ဤအနာသည်တခါတရံ၌သာအနှဲငယ်တက်တာတော်လဲရှင်ဘက်နှင့်လယ်ပင်ကသွေးပုတ်ပြီးပုတ်ထွက်တော်အနာဖြစ်သည်ဖြင့်မျက်နာပေါ်သို့တက်၍ကုရောက်မိကိုစိုးရိမ်ပွင့်ရှိ၏ထို့အပြင်လယ်ပင်အနာနာကခြားသောအမှုနှလုံးပေါက်လာပြန်၏ အင်းမြလောက်တနာဝယ်ကောင်းသောအချိန်နေနိုင်ရှိတော်ခါထိုလ်လူငယ်သည်လု့မြုတ်ဂူလိုက်မှတကိုးတော်ရင်းနှင့်အံဝဲတော်ယောဂအမျိုးမျိုးပျောက်ကင်းကြောင်းကြားသိလင်လု့မြုတ်ဂူလိုက်တို့ခြေလင်းတွား၍ကုတလိုကြောင်းမိဘရိုအပြိုဤမိဘရိုကခေါင်းအနေသောကြောင်းတွားခွင့်မပြုဟင်ရီသည်မယ်တော်အပေါ်မှာထက်တဲ့သောတရာကြီးညိုခြင်းရှိတော်သူဖြစ်၍မယ်တော်ကသူ့အားချမ်းသာပေးမြီကိုစိတ်ဆွဲလည်ရဲ့ ลูดเมียวโตตวาดอไอนีจินตู้โกกูลายแซยเยปอกยีนเนเนคัคเคบะฮุมาไลอิตันซูเซไมมะโรมูโดปเวเนเอพริล28เนี่ยญ8นาอี้เฉิงไนโทไอนีจินเมียวตะมิดิตะโกโรเยปะลีนโกยูซองแกย่วยเฮนเดรีอาเปไลอิโทญะไนเปนมะไอมี8นาอี้เฉิงนวยตูเนนตูมีเกนพะเกนญีโกมองนมะโรเน သူအမသီလရှင်တပါးပါအတုဆုယုံ၍မေတော်မာရီယာခြံထိုအနာမချမ်းသာပေးတော်မူပါမြင့်အကြောင်းဆုတောင်းကြဤ။ဆရာဝန်သည်အနာကိုရေအေးနှင့်ဆေးလင်ပိုးပီး깟ခဲလာလင်မြီဟုတရိပ်ပေး၍မစေးရန်တားမြစ်တော်လဲနာမထောင်းလှူလင်သည်အရာပေါ်မှာလျောင်းလက်အနာရင်စီးထားသောအဝတ်များကိုဖြည့်ပြီးဖြူစင်သောအဝတ်တစ်ခုကိုတကောတော်ရေတွင်စိမ်ပြီးမှ မိမိအနာကိုစေးကြောတုတ်လိုက်၏။ယုံကြည်သောစိတ်သည်တိုး၍တိုး၍ထက်သန်လာသဖြင့်အေကံမုတ်ချမဲရော်သည်။ကျွန်ုပ်၏အနာကိုပျောက်ကင်းစေလိမ့်မည်ဟုယုံကြည်လျက်ငိန်သက်စွာအိပ်ပျော်သွားလေသည်။နံနေအိမ်ယာမှနိုးသောအခါသူယုံကြည်မျောလင်းသည့်အတိုင်းကြိုက်ခဲခြင်းလုံးလုံးမရှိအယောင်အတင်းပျောက်၍အနာပေါက်များလည်းပိတ်ဆို့သဖြင့်လာပေါင်းများစွာကပျောက်ကင်းသောအနာကဲ့သို့ ချောက်တဲ့တော့အနှယွတ်တာကြံ့ရက်တော်ဤ။နှင့်လှများစွာဈာမသာလင်ပျောက်ကင်းနိုင်သောအနာသည်မေရတော်ကုရောအားဖြင့်တခဏချင်းတွင်ပဂရိအတိုင်းပျောက်ကင်းသွားကြောင်းထင်ရှားတော်ဤ။ထိုအံ့ဝယ်ပျောက်ကင်းခြင်းကိုစစေးထောက်လန်းသောဆရာဝန်များတို့ကထိုလူငယ်သည်လူအစွမ်းနှင့်မဟုတ်ဖျားတော်ကုရောအားဖြင့်သာပျောက်ကင်းကြောင်းသက်သေခံကြလေသည်။စုတောင်းကြဆိုအော်လူ့ဒကင်မာ သခင်မကိုရိုင်းဘနေဒက်တာအားကောင်းမွန်စွာစိတ်ရီစိတ်နီကိုတုံ့ပြန်တော်မူပေသည်ထို subsetion ခြင်းဤကိုသခင်မဘယ်များလောက်နှစ်သက်ပြီးကိုသိစေခြင်းကပြုံးတော်မူလေ၏တရာချင်ញုံခြင်းပြည့်ရှန်တော်ဦးသခင်မကျွန်ုပ်တို့သည်လည်းစိတ်ရီစိတ်ချင်အမှုကိုနှစ်သက်ခြင်းနဲ့ဆောင်ရွက်ရ၌ဘနေဒက်တာကဲ့သို့စိတ်နှလုံးမပြန့်လွင့်ပဲခြင်းញုံခြင်းနဲ့ယူဆလျက် ဒေကေမာအားလှပသောပန်းကုံးကိုဆက်သသည်ဖြင့်တဘောတော်နှင့်တွင်၌မြေချောင်းကျေးဇူးတော်ပေးသနားတော်မူပါအာမင်။အိုလူ့ဒေကေမာကျွန်ုပ်တို့ဘုံကဆုတောင်းတော်မူပါ